Hello, alo go to the library no. Hobby a good thing as a matter. Shape ne found way, the baby mama, the baby mama. The thing as a ma, had to be probably a lesson, inform line, sufficient line, hidden line of wood, take to video. You say be ship ya have no. Hobby, Dima. As in lazy and quite no. Amazon ballet so shape from the day being informed lines so I do be a me jaba people are farm do the people are to go pobido to your pigeon surfacing lines with a nana been be a mean lady tabi no I think nana been be a mean lady will not let the resolution not the same don't no don't a bit new him no and Alia pobido the double in a good no get a shape so that send you sabi of no tomorrow zone. Okay, daga bali le so daga shape no shape ဆိုတဲ့ပုံစံလေး Okay နောက်တစ်ခုသူ့ကို inform line လေးထည့်ပြမယ်သူ inform line လေးထည့်ပြမယ်နော်ဒုပြမြင်လေးထည့်မယ်ဒါနဲ့အပြိုင်နဲ့ဒီကောင်နဲ့အပြိုင်နော်ဒီကောင်နဲ့ဒီမြင်ကြောင်အပြိုင်ပြီးရင်ဒီကောင်နဲ့ဒီမြင်နဲ့ပြိုင်ဒါ inform line လေးဟုတ်ပြီနော် inform line လေးအဲ့ဒါဆွဲပြမယ်နော်ဟုတ်ပြီ inform line လေးထည့်ပြီးရခါမှာဘာပုံစံလေးပေါ်သွားပြီလဲဆိုတော့လေးတောင်းဒုံကလေးပေါ့နော်လေးတောင်းဒုံကလေးဖြစ်ပေါ်သွားပြီဟုတ်ပြီသူ့ကို hidden line ဟုတ်ပြီနော် hidden line သူ့ကိုဗာလဲ hidden line လေးဆွဲကြည့်ရအောင်ဒီနဲ့ကွယ်ရက်ွယ်စက်ကလေးဟုတ်ပြီနော်ဒါကအရာဝတ္ထုတစ်ခုကိုဖောက်ထွင်းပြီးတော့မြင်နေရတဲ့ပုံစံမျိုးဆွဲလိုက်တာဒါလေးကဗာလေးလေဒီလိုအစက်ကလေးတွေနော် hidden line မြန်မာစုလိုအနေလေးနဲ့ဆွဲပြမယ်ဒါလေးကဗာလေးလေ hidden line လို့ခေါ်တယ်နော် hidden shine sorry သူကို hidden line ပြကွယ်မြင်လို့ခေါ်တယ်ဟုတ်ပြီနော်ဟုတ်ပြီဒီ shape ဆိုတဲ့ပုံသဏ္ဍာန်လေးကို inform line ဒုပြမြင်ကလေးဆွဲလိုက်တယ်ဟုတ်ပြီအဲ့ဒါဘာဖြစ်သွားလဲဆိုတော့ found ဖြစ်သွားတယ်နောက်တစ်ဆင့်မှာဆိုလို့ရှိရင်တော့ဒီကွက်ပြမြင်လေးကိုထည့်ပြီးတော့မဆွဲတော့ဘူးနော်ဟုတ်ပြီဗာလေးရလာပြီလဲဆို form 2တယ်လေးရလာပြီသူ့ကိုဗာပေါင်းထည့်မလဲ surfacing line ဆိုတဲ့မျက်နှာပြင်ပြမြင်းလေးတွေပေါင်းထည့်မယ်မျက်နှာပြင်ပြမြင်းလေးပေါင်းထည့်မယ်ဒါကအပေါ်မျက်နှာပြင်ဒါကဘေးမျက်နှာပြင်ဒါက surfacing လာမျက်နှာပြင်မြင်ဒါဆိုရင် shape ကို inform line ဒုပြမြင်နေပေါင်းထည့်တဲ့အခါမှာဖြစ်ပေါ်လာလဲ form ဒုတယ်လေးရလာတယ်ဟုတ်ပြီနော်အဲ့ဒုတယ်လေးကိုမှပို့ပြီးကြောရဖြစ်ခြင်းဒါက surfacing line မျက်နှာပြင်ပြမြင်အဲ့ဒီကနေတစ်စင်းမှာဖြစ်လဲဆိုတော့တုံးအဆင့်ပေါ့နော်တုံးအဆင့်အလင်းအမှောင်အဆင့်နေလာမှာပေါ့ဟုတ်ပြီနော်အလင်းအမှောင်အဆင့်နေလာမှာဟုတ်ပြီနော်နောက်တော့ဆွဲပြအောင်နော်ဟုတ်ပြီနောက်တစ်ခုစလင်ဒါပုံလေးကြည့်အောင်ကြာမှာဆွဲလို့အကုန်ဆွဲပြရတယ်နော်ဟုတ်ပြီတစ်စင်းချင်းစီသွားမယ်ဒီကောင်ကဘာလေးလဲ shape ဟုတ်ပြီနော် shape ဆိုတဲ့ပုံသဏ္ဍာန်လေးပဲရှိသေးတယ်ဟုတ်ပြီဒီမှာဗာလဲဆိုတော့ဒါထည့်မလဲ inform line ဒုပြမြင်လေးကိုထည့်မယ်ဟုတ်ပြီနော်ဒုပြမြင်လေးကိုထည့်မယ်ဆိုတော့ကြည့်မယ်သူကစလင်တိုင်းအဝဆိုဘာပုံစံလေးရှိမလဲဆိုတော့ဘယ်လိုပုံစံလေးရှိမလဲ
ဒီကမှလည်းဗာလဲဆိုတော့ဘယ်လိုပုံစံလေးရှိလဲဒါပေမဲ့သူကကွယ်နေမှာဆိုတော့ဗာ line လေးနဲ့ဆွဲမလဲဆိုတော့ hidden line ဗာလေးနဲ့ဆွဲမလဲပျောက်ကွယ်မြင်းကလေးနဲ့ဆွဲမယ်ဟုတ်ပြီနော် hidden line ဆိုတဲ့ပျောက်ကွယ်မြင်းကလေးနဲ့ဆွဲမယ်တနည်းအားဖြင့်ပြောရလို့ရှိရင်ဒါပါပဲလေတရန်တူဒီကောင်ကလည်းဗာလဲစတူဒီယန်ဒီကောင်ကလည်း sorry ဒီကောင်ကလည်းဗာလဲဆိုတော့စတူဒီယန်ဒီကောင်ကလည်းဗာလဲဆိုတော့စတူဒီယန်နှစ်ခုကိုဗာလို့ထားတယ်ဆက်ထားတာဒီမှာလည်းဗာလဲဆိုတော့ဘဲဥပုံနှစ်ခုဗာလို့ထားတယ်ဆက်ထားတာဒါပေမဲ့ဒီမှာကျတော့ infound line ဒုပြမြင်းကိုပြောချင်တဲ့အတွက်ကြောင့်မလို့ဒုပြမြင်းလို့ပြောတာနော်ဟုတ်ပြီဒုပြမြင်းလေးတွေထည့်လိုက်ပြီဆိုတော့ဒီကောင်ကဗာလဲ hidden line အဲ့ဒါဒုပြမြင်းလေးထည့်လိုက်မှဖြစ်သွားပြီလေ form ဆိုတဲ့ဒုတယ်လေးအဆင့်ကိုရောက်သွားပြီဒါပေမဲ့ဒီဘက်မှာ position သွားအောင်လို့ hidden line ကိုဖျောက်ပြီးတော့ဆွဲလိုက်ရအောင်မပုံစံလေးရပြီလဲဆိုဆလင်ဒါပုံစံလေးရပြီဟုတ်ပြီနော်သူ့ကိုပို့ပြီးတော့ပေါ်လွင်သွားအောင်လို့ဗာလေးထည့်မလဲ surfacing line ဆိုတဲ့ဒုပြမြင်းကလေးထည့်မယ်သူရဲ့ညနေပြန်ခုံးတဲ့အတွက်ကြောင့်မလို့မြင်းကွေးလေးတွေဆွဲမယ်နော်ကဲဒီလောက်ဆိုရင်သဘောပေါက်တော့ပါပြီနော် shape infound line form surfacing line ဟုတ်ပြီနော်ဒါကြောင့်ဆိုရင်သဘောပေါက်ပြီလို့ထင်ပါတယ်ကိုယ့်ဘာကိုနောက်ထပ်ပေါ့နော်ကိုယ့်ဘာကိုထပ်ပြီးတော့လေ့လာကြည့်ပါပစ္စည်းလေးတစ်ခုကိုမြင်လို့ရှိရင်ကိုယ့်ဘာကိုလိုက်ပြီးကြည့်လိုက်ပေါ့နော်သူရဲ့ပုံသဏ္ဍာန်ဘယ်လိုမျိုးလဲသူရဲ့ဒုပြမြင်ကဘယ်မြင်းနေလဲ hidden line ကဘယ်မြင်းနေ sorry ဘယ်မြင်းနေလဲဟုတ်ပြီနော်ဘယ်မြင်းနေလဲလိုက်ကြည့်မယ်ပြီးတော့သူရဲ့မျက်နှာပြင်ကဘာလဲ၄တောင်းလားအဝိုင်းလားအဲ့လိုလေးကြည့်ပြီးတော့ဘာကိုလိုက်ပြီးလေ့လာကြည့်ပေါ့နော်ပြင်ပမှာအများကြီးရှိပါတယ်လိုက်ပြီးလေ့လာကြည့်ပါကဲဟုတ်ပြီအဲ့ဆိုရင်တော့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะဟုတ်ပြီဒီနေ့သင်ခန်းစာကဘာလဲ shape ပုံသဏ္ဍာန်နဲ့ form ဒုတွေကိုပေါင်းပြီးတော့ပြောတော့တာပေါ့เนาะဟုတ်ပြီနောက်တဲ့သင်ခန်းစာလေးမှာလည်းအဲ့ shape နဲ့ form သင်ခန်းစာကိုထပ်ပြီးတော့ပြောပြပါဦးမယ်เนาะဟုတ်ပြီဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်